အလုံးမဲမင်္ဂလာပါရှင်။ဆောင်းလင်းမြရဲ့တန်ချန်နေရနေပြီးတော့တစ်ခါပြန်လဲကြိုးဆိုလိုက်ပါရင်။ကျမတို့ရဲ့ဆောင်းလင်းမြရဲ့တန်ချန်နေရနေပြီးတော့ပရိသတ်တွေအတွက်စေဝင်စားဖွယ်ရဇလန်ကောင်းများစွာတင်ဆက်ပေးနေပါရယ်။ဒီတစ်ခါမှလဲပရိသတ်တွေအတွက်စာရေးဆရာအစိမ့်ယုံရေးသားထားတဲ့အစိမ့်တီမိဝိုင်းဆိုတဲ့ဇလန်ကောင်းလေးတစ်ပုဒ်တင်ဆက်ပေးမယ့်အချိန်ဖြစ်ပါရယ်။ညလေးတညနာရောင်ကတိတ်မရပါပဲ။ကြဲရောင်စုံရဲ့အယောင်လေးများနဲ့အဲ့ဒီညကအတန်ငယ်လေးနေတဲ့ရောင်။ရွာလေးတရွာမှာတော့လမ်းဘေးမှာရှိတဲ့လျှက်စစ်မင်းရောင်တွေကတော့အဲ့ဒီကြဲအလင်းရောင်ထပ်ပို့ပြီးတော့လင်းလက်နေပါလေ။အချိန်ကတကောင်ရဲ့အချိန်။တရွာလုံးလေးအိမ်မောကျနေကြပြီးတော့တိတ်ဆိတ်ငြိမ်သက်နေပါလေ။အဲ့ဒီရွာလေးရဲ့ရွာအစုံအိမ်လေးတစ်လုံးအတွင်းမှာတော့အာဘိုက်ကလည်းနားလိုက်တာ။ဒီချင်းကြီးကြမှာကွာချက်ကြီးလည်းညင်းညူလိုက်မိတယ်မထလို့ ਆ လဲမဖြစ်ပြန်ဘိုက်ကလည်းတအားနာလာနေပြီဒီတော့မဖြစ်တော့ဘူးအိယာလေးကနေလူလဲထလိုက်ပြီးခေါင်းရမ်းမှရှိတဲ့လက်နေဓမီကိုဆန်းယူလိုက်တယ်အရေးတဲ့ဓမီကပျောက်နေသေးတယ်အရေးတဲ့အရာပေါ်ကွာဆိုပြီးစိတ်ညစ်ညစ်နဲ့ရှာလိုက်တော့မှခေါင်းအုံအောင်နာမှဓမီကိုတွေ့လေတော့အမြန်းယူဖွင့်လိုက်ပြီးအိမ်အောက်ကမပြေးယုံဓမီလှမ်းလာခဲ့လိုက်တယ်ဒီလိုတော်ရွာတွေမှာကအိမ်သားကိုအိမ်နောက်ဖေးခက်လန်းလန်းမှသာစောက်လိရှိကြတော့ချက်ကြီးလည်းအပြေးတစ်ပိုင်းလှမ်းလာပြီးအိမ်သားစီရောက်တော့မှသာစိတ်ကိုဖြေချနိုင်မှာတော့တယ်ချက်ကြီးတို့ရွာလေးကတော့အင်ဂျင်90ကျော်လောက်သာရှိတဲ့အီယာဝတီတိုင်းနေရာရွာလေးတစ်ရွာပါချက်ကြီးအိမ်ကရွာအရှေ့ပြားမှာရှိတယ်တရွာလုံးကတော့ဆွေရည်မျိုးရည်မကင်းကြသူတွေပါပဲလက်လုံလက်စားလဲသမားယာသမားတွေတော့ပေါ်တယ်ချက်ကြီးလည်းခဏအကြာမှတော့ပေါ်ပါသွားပြီးအိမ်သားတွေကနေထွက်လိုက်တယ်။ညာအိမ်မို့ချုပ်ဆိုပြီးမဲ့လေ။ဓမီနဲ့ဟိုဟိုရီရီလိုက်လံထိုးကြည့်မိတယ်။ရွာလူအားလုံးကတော့ဓာတ်တီဖြစ်လေတော့ညာရင်ညာတာတခိုးတဝက်ရံတော့မရှိ။တမျက်နှစ်ကလျှက်စစ်မီးရထားတဲ့အတွက်ရွာလမ်းမှာမီးရောင်တဝင်းဝင်းနေတော့မြင်နေရတယ်။အဲ့ဒီအချိန်မှပဲသူ့နှုတ်ဖြားစီက"ဟွန်း"ဘာသူလဲဟာ။လမ်းမစီကနေဖြတ်ခနဲ့အရေးတစ်ခုဖြတ်ပြေးသွားတယ်လို့တွေးလိုက်ရပြီးအံ့ဩသွားတယ်။ဘာလို့လဲဆိုတော့ဒီအချိန်ကြီးမှာအချိန်မတော်ဘသူမှလည်းလမ်းမမသွားနိုင်ဘူးလို့ထင်လိုက်မိပါတယ်တွေ့လိုက်ရတာကဖြတ်ခနေဆိုတော့သူပဲအမြင်များမှားတာပဲလားဆိုတော့သူလည်းမဝေခွဲတတ်တော့အဲ့ဒီနောက်စိတ်ထင်တာပဲဖြစ်မှာပါလေဆိုပြီးဖြည့်တွေးလိုက်ခါအိမ်ပေါ်ပြန်တက်ဖို့ပြင်လိုက်ပါတယ်ဒီလိုနဲ့နောက်ဖေးပေါက်တကားကိုဖွင့်လိုက်တော့ဖွင့်မရတော့ဒီတော့ချက်ကြီးလဲဟမ်တကားကဖွင့်မရပါလားဟာနောက်မှသတိရတာကတော့အိမ်မောကနေဆင်းချလာတော့ငါအပြေးဆင်းလာတာဆိုတော့အိမ်ရှိကနေဆင်းလာမှန်းတွေးမိလိုက်တယ်။ငါလည်းမေ့ပါ။နောက်ဖေးတကားကပိတ်ထားတာပဲ။အိမ်ရှိကဆင်းလာတာကိုမေ့ပြီးနောက်ဖေးတကားသွားဖွေးရတယ်လို့ဆိုပြီးမိမိကိုမိမိအပြစ်တင်ရင်အိမ်ရှိစီကိုလှမ်းလာခဲ့လိုက်တယ်။ချက်ကြီးလေးအိမ်ရှိကိုရောက်တော့အမတ်မထင်လမ်းမော်ကိုရုတ်တရက်ကြိတ်လိုက်မိတဲ့အခါမှာအမလီဆိုပြီးလန့်သွားကအော်လိုက်မိတယ်။အကြောင်းကတော့သူ့အိမ်ရဲ့မျက်စောင်းတို့လောက်မှလူတယောက်လူလူပုံသဏ္ဍာန်တစ်ခုကမတက်ရက်နေတာကိုရုတ်တရက်လှမ်းတွေ့လိုက်တော့လန့်သွားပြီးအော်လိုက်မိတာဟေးဘာတူလဲဘာလုပ်နေတာလဲဆိုပြီးစိတ်ကိုထိန်ကမေးကြည့်လိုက်မိတယ်တဖက်လူစီကတော့ဘာအတန်းမှထွက်မလာခဲ့ပါဘူးဟုတ်ပါတယ်ဒါလူမှလူအစ်စ်ပါဘာလို့ဘာမှပြန်မပြောတာပါလဲစိတ်ထဲကနေတွေးလိုက်မိတယ်ထိုသူရက်နေတဲ့နေရာကမီးရောင်တိတ်မရတာကြောင့်ဘသူလဲဆိုတာတော့တဲတဲကွဲကွဲမမြင်ရပါဘူးအဲ့ဒီသူကလည်းမလုံးမရှက်ရက်နေတာပါခဏကြာတော့ချက်ကြီးလေးအခြေအနေသိရဖို့မီးနဲ့လှမ်းထိုးလိုက်ပါတော့တယ်ဒီတော့သူတွေ့ရတာကိုအံ့ဩပြီးရေရွတ်လိုက်မိတယ်ဟမ်မိန်းမတယောက်ပါလားဘသူလဲဟာသူတွေ့လိုက်ရတာကမိန်းမတယောက်သူ့ကိုစိမ့်စိမ့်ကြီးကြည့်ပြီးတော့ဘာစကားမှမပြောဘဲမတ်တက်ရက်နေခြင်းမှာချက်ကြီးလည်းအသွေးသားတွေကသွေးကြောတွေထောက်ထလာပြီးစက်သိမ်းမွှင်းညင်းလေးတွေတော့အနှင်းငယ်ထသွားမိပါတယ်။ဒါပေမဲ့စိတ်ကိုပြန်စုစည်းပြီးတွေးလိုက်မိတာ။ဒါအကြောင်းမဲ့တော့ဟုတ်မှမတူဘူး။ဘသူများလဲဆိုတာကိုတွေးနေမိပါတယ်။စောစောကမိထိုးကြည့်လိုက်တဲ့အခါအဲ့ဒီမိမကိုမြင်ဘူးတလို့လို့တော့ရှိသားလို့လည်းထင်မိလိုက်တယ်။နောက်တစ်ခေါက်မိနဲ့ထပ်ထိုးကြည့်ကောင်းမလား။အိမ်ထဲပဲပြန်ဝင်ပြင်းရင်ကောင်းမလားဆိုတာကိုချက်ကြီးလည်းတွေးမိရ။ညာဘကြီးဆိုတော့လန့်မိတာလဲပါပါတယ်ပြီးတော့အဲ့ဒီမတက်ရက်နေတဲ့အမျိုးသမီးကလည်းဘာမှမပြောဘဲနဲ့စိမ့်စိမ့်ကြီးရက်ကြည့်နေလေတော့သ
ူလည်းဘာလို့ရမယ်မသိအဲ့ဒီအချိန်အဲ့ဒီအမျိုးသမီးထံကနေစကားတန်တစ်ခုထွက်ပေါ်လာခဲ့တယ်။ဟဲ့ချက်ကြီးငါလီဟာမိဝိုင်းလေနေမမတ်မိဘူးလား။အဲ့ဒီအမျိုးသမီးကအဲ့ဒီလိုစကားလှမ်းပြောလိုက်တဲ့အခါချက်ကြီးလည်းအံ့ဩသွားခဲ့ရတယ်။ဒီတော့တွင်းကြီးနဲ့စဉ်းစားနေခဲ့လေတော့ဟာမိဝိုင်းအေးအေးသိပြီသိပြီနေရလဲငါဘသူလဲလို့ဟာအဲ့ဒီအခါမှမှတ်မိသွားပါတော့တယ်။မိဝိုင်းကသူတို့ရွာသူဒါပေမဲ့တခြားမျိုးမှာအလုတ်သွားလောက်တာကြားပြီးဆိုတော့သူလည်းရုတ်တရက်မှတ်မှတ်မိခြင်းမှာချက်ကြီးလည်းအဲ့ဒီလိုပြောလိုက်တော့မိဝိုင်းလည်းဝမ်းနေတဲ့အတန်နဲ့အင်းဟာငါလည်းရွာမရောက်တော့ကြားတော့နေလဲမိနေမှာပေါ့ဒါနဲ့နေပါအောင်နင်ကညာရဲ့အချိန်မတော်ဘာလုပ်နေတာလဲဟာအမေနေမကောင်းဘူးလို့သတင်းကြားလို့ဟာညာရင်းညှထွက်လာခဲ့တာပြီးတော့လမ်းမှာဆိုပြီးပြောရင်းနဲ့မိဝိုင်းအတန်ကတိုးညှင်းသွားတယ်။စိတ်မကောင်းဖြစ်သွားတဲ့အမှုအရာပါ။ဒီတော့ချက်ကြီးလည်းအံ့ဩပြီးပြန်ပေးလိုက်တယ်။လမ်းမှာဘာဖြစ်လို့လဲ။ပြောစမ်းပါဟ။ဒီလိုပါဟာ။လမ်းမှာဆိုင်ကယ်လဲသွားလို့နည်းနည်းကျသွားတာဟ။ဒါတောင်မှကားတစ်စီးနဲ့လမ်းကြုံလိုက်ခဲ့ရတာ။ဒါကြောင့်ညှိနှက်သွားတာ။အဲ့ဒီအခါချက်ကြီးလည်းစိတ်မကောင်းတော့ဖြစ်သွားမိတယ်။ဟုတ်တာ။မိဝိုင်းရဲ့အမေဖြစ်သူဒေါ်မီစိန်လေတော်တော်လေးနေမကောင်းဖြစ်နေတာပဲလို့တတိရလိုက်မိတယ်။ဒါနဲ့နင်ပြောတာဆိုင်ကယ်မောက်တာမို့လားဘလို့မောက်တာလဲဘာဖြစ်သွားသေးလဲဟာထားလိုက်ပါဟာဘာမှမဖြစ်ပါဘူးငါကောင်းပါတယ်။ချက်ကြီးလေမိဝိုင်းကိုကြည့်နေရင်တခုခုတော့ထူးပြီလို့မသိစိတ်ထဲကနေခံစားမိလိုက်တယ်။ဒါကြောင့်မိဝိုင်းဒီနားမှောင်နေဟာလားဟိုနားမှာမင်းအောင်ရှိရဲ့။ဒါနဲ့နင့်အိမ်ငါလိုက်ပို့ပေးရမလား။ရပါတယ်ဟာလိုက်မပို့ပါနဲ့တော့ခဏနေငါသွားတော့မှနေကိုလာနှုတ်ဆက်တာမိဝိုင်းပုံစံကြည့်ရတာအေးတီအေးဆက်နေဆိုတော့ချက်ကြီးလေးစိတ်ထဲမှာတမျိုးတော့ဖြစ်လာပါတယ်ဒါနဲ့ပဲအဲရစုံပြီးမိဝိုင်းကိုတည်တည်ချာချာလေးကြည့်နေမိတဲ့အခါမှာတော့ချက်ကြီးတယောက်မျက်လုံးပြူရလေးပြီကြည့်နေရင်လေမိဝိုင်းနှစ်ဖူးအလေလောက်မှာသူ ਈ စိတ်ကြလာတာကိုတွေ့လိုက်ရတယ်ဒီတော့သူလဲဘာရင်မဟုတ်ဘဲကြောရိုးတဲ့အေးဆက်လာကစက်သိန်းလေးတွေပင်ထလာခဲ့ပါတယ်မိဝိုင်းနေနင်နှစ်ဖူးမသွေးတွေထွက်နေပါလားလန့်လဲလန့်လာတဲ့အတွက်အထစ်ထစ်အငေါငေါနဲ့ပြောလိုက်တယ်အဲ့ဒီအခါမိဝိုင်းကအေးတေးအေးဆက်ပါပဲအင်းလီသွေးထွက်နေတာကြာနေပြီနင်ခုမှတွေ့လားအင်းလီဘာဖြစ်လို့လဲဩနင်ကလေလမ်းမှာဆိုင်ကယ်မှောက်လဲပါတယ်ဆိုမှသွေးတော်ထွက်မှာပေါ့ဟာဒါဖြင့်နင်ဆိုင်ကယ်ရောရောဘယ်မှာလဲနင်ကလေရှာရှေးတာဟာငါစိတ်တူလာပြီသွားတော့မယ်မဟုတ်ဘူးလေဟာငါစိုးရင်လို့မေးတာပါဟအေးလမ်းမှာငါဆိုင်ကယ်နဲ့ကားနဲ့ဝင်တိုက်တာဟေးသိပြီလားအဲ့ဒါကြောင့်ဆိုင်ကယ်လဲမှောက်တယ်ငါနှစ်ဖူးလဲကွဲသွားတယ်ဆိုင်ကယ်ယူလို့မရတော့လို့ကားဆောင်နဲ့လိုက်လာတာဟာရှင်းပြီလားမိဝိုင်းကပြောလိုက်တဲ့အခါချက်ကြီးလဲအနှဲငယ်ပဲထိတ်လန့်သွားခင်ရတယ်ဆိုင်ကယ်နဲ့ကားနဲ့တိုက်တယ်လို့ပြောပြီး "तू ကဘာမှမဖြစ်သွားဘူးလား"ဆိုကတွေးရင်းနဲ့ချက်ကြီးဦးရီအသေးတွေပြောင်းပြန်လန့်ကုန်တယ်လို့ပါပဲနှစ်ဖူးမှလဲအကွဲရကြီးကသွေးတွေတစိမ့်စိမ့်နဲ့ကြာနေတယ်။ချက်ကြီးလည်းကြည်နေရင်မိဝိုင်းပုံစံကတဖြည်းဖြည်းပြောင်းလာခဲ့တာကိုအမှတ်မထင်မြင်လိုက်ရပါတယ်။စပင်တွေကဖွာလန်ကျဲလာပြီးနှစ်ဖူးအလင်းမှာအကွဲရကြီးကပိုမိုထင်ရှားလာတယ်လို့ပါပဲ။ပြီးတော့သွေးတွေကလည်းတစက်စက်နဲ့စိမ့်စိမ့်ကြာလာတာကိုလည်းပိုပြီးတော့မြင်လိုက်ရပါတယ်။ချက်ကြီးလည်းဒါမယိုးသားတော့ဘူး။ဧကန်ကတော့မိဝိုင်းဟာဆိုင်ကယ်မှောက်တုံးကဘာများဖြစ်ခဲ့ပါလဲ။မပြောကောင်းမဆိုကောင်းတည်သွားပြီ။လာချောက်နေတာပဲလားဆိုတာတွေးမိပြီးချက်ကြီးခမရကြောက်လာပြီးဒူးတွေပါတုံကျင်လာပါတယ်အဲ့ဒီအချိန်မှာပဲမိဝိုင်းထံကအတန်အော်အော်ကြီးထွက်ပေါ်လာတယ်ဟာချက်ကြီးရဲ့နေငါလဲကြောက်တက်လိုက်တာကဲငါသွားတော့မယ်အမေစောင့်နေမှာဟာအဲ့ဒီလိုပြောအပြီးမှာတော့မိဝိုင်းလဲဖြက်ခနေပြောက်သွားပါတော့တယ်ဟမ်ဘယ်ရောက်သွားတာလဲဟာပြောလဲပြောလန့်လဲလန့်သွားမိပါတယ်ချက်ကြီးလေးအခုမှအံ့ဩနေပြီးဘာလို့ရမဲမဲမသိတော့ခဏအကြာမှမိဝိုင်းတို့အိမ်ဘက်မှဆွဲဆွဲငဲငဲဥလိုက်တဲ့ခွေးဥတန်းလေးကိုရုတ်တက်ရဲ့ကြားလိုက်ရလေတော့ဒါဆိုသေးကြပါပြီငါ့ကိုမိဝိုင်းလာချောက်သွားတာလားမသိဘူးဖယားဖယားကန့်ကြီးပြီလို့ပေါ့ဒါဆိုမိဝိုင်းဘာဖြစ်လာတာလဲမသိဘူးလို့တွေးလိုက်ပြီးချက်ကြီးတယောက်ကြောက်လန့်လာပြီးအသေးတွေတုံလာကအိမ်မော်ကိုအတင်းပြေးတက်ပရီတကုန်းကိုလဲမဆွဲပြီးကြောက်ကြောက်နဲ့ပဲပြန်အိမ်နေခဲ့တော့တယ်။မျက်လုံးထဲမြင်နေတာကမိဝိုင်းရဲ့သွေးတွေစိမ့်ထွက်နေတဲ့မျက်နှာကြီးကပေါ်ပေါ်လာတော့အတင်းမင်းဖျားစာတွေရွတ်ဆို
ချိတ်ပိတ်ပြီးတော့အိတ်လက်ရပါတယ်။အဲ့ဒီအချိန်မိဝိုင်းအမေဖြစ်သူဒေါ်မီစိန်ရဲ့အိမ်မှာတော့အဲ့ဒီညမှာဒေါ်မီစိန်တယောက်အိတ်ပြုံနေရဲ့နားထဲမှာခေါ်တန်းလိုလိုတဲ့တဲ့ကြားမိလို့ဖြက်ခနေလန့်နိုးသွားခဲ့တယ်။ဒေါ်မီစိန်နဲ့အိယာရီကနေလူလဲထလိုက်ခါဘာမှမသိပဲဟိုကြည့်ဒီကြည့်လိုက်ကြည့်နေတယ်။စိတ်ထဲမှာလည်းငါ့ကိုခေါ်နေတာဘသူလဲမသိဘူးဆိုပြီးတွေးနေမိရဲ့။ခွေးဟူတန်းနေလေတစ်ချက်တစ်ချက်တော့ကြားနေရလို့ကျက်သိမ်းမင်းထားမိလာပါလေ။သူနံမီကိုခေါ်နေတာတော့မဟုတ်ပေမယ့်တစုံတယောက်ကသူ့ကိုခေါ်နေမှန်းတော့သိလိုက်တယ်။ဒီတော့ခဏထလာပြီးရေးစားလာလို့ရေးထားတော့လိုက်သေးတယ်။အဲ့ဒီအချိန်မှာပဲအတန်ကနားရဲတိုးဝင်လာခဲ့တယ်။အတန်ကအရှာရှာအကွဲကွဲမပီမပြင်းအတန်မျိုးစိတ်ထဲမှာလည်းကျက်သိမ်းထတယ်လို့တမျိုးတော့ဖြစ်သွားတယ်။တေချာလေးနားစိုက်ထောင်လိုက်တော့ခေါ်နေတဲ့အတန်ကိုတော့ကြားရတယ်ဘလူခေါ်နေတယ်ဆိုတာတော့တေချာမကြားရပါဘူးတိုးတိုးညင်းညင်းအာလုံတန်အရှာရှာပဲကြားနေရတယ်ဒီတော့ဒေါ်မီစိန်လည်းဟိုဟိုဒီဒီလိုက်ကြည့်မိတဲ့အခါအိမ်ရှိမှရိတ်ခနေရိတ်ခနေလူရိတ်လူလူတွေ့လိုက်ရတော့အံ့ဩသွားမိရဲ့သူ့အိမ်ကတကားရှိပေမဲ့တန်စကားကာထားတော့အိမ်ရှိကိုမြင်နေရတာပါဟမ်ဘသူလဲမသိဘူးဆိုပြီးအိမ်ရှိကိုထွက်ခါကြည့်မိတော့လေဘသူမှရှိမနေခဲ့စိတ်ထင်တာများလားလို့လဲတွေးလိုက်မိတယ်သူတို့အိမ်ရှိမကမိတိုင်းနဲ့နေတဲ့အတွက်အလင်းရောင်ကောင်းကောင်းရနေတော့ပတ်ဝန်းကျင်ကိုမြင်နေရတယ်။အဲ့ဒီအခိုက်မှာပဲခွေးဦးသားနေစက်တိုက်စက်တိုက်ပေါ်ထွက်လာခဲ့ပြီးဒေါ်မီစိန်လည်းခွေးဦးသားနေရုတ်တရက်ကြားလိုက်တဲ့အခါမှာစက်သိန်းပွင့်ရင်းလေးတွေအနေငယ်ထောက်သွားမိတယ်။ဒီခွေးတွေကလည်းဥလိုက်တားလို့တောင်းကြီးတွားလိုက်မိသေးတယ်။ဟမ်ဘာတူလဲဘာတူလဲအရေးလိုလိုပုံရိပ်တံတစ်ခုမျက်လုံးလေးဖြက်ခနဲလှမ်းတွေးလိုက်တဲ့အခါဒေါ်မီစိန်လှမ်းမိလိုက်ခြင်းမှာအိမ်ရှိမှာဖြတ်သွားတဲ့အရေးတစ်ခုကိုခွေးတွေကကြည့်ပြီးဦးနေရောင်ကိုတွေးလိုက်တဲ့အခါမှာတော့ကြောယူတဲ့စိန်သွားပြီးစက်သိန်းနွေထအိမ်နဲ့ပြန်ဝင်နေလိုက်ပြီးတော့ဖျားစားရည်သာရွတ်ပြီးကြောက်ကြောက်နေပဲဆောင်းကိုခေါင်းမူးချုံပြီးပြန်အိမ်နေလိုက်တယ်။မနဲ့ရောက်တော့မှသာအကြောင်းစုံသိလိုက်ရပါတယ်။လမ်းတစ်နေရာမှာဆိုင်ကယ်နဲ့ကားမျက်နှာချင်းဆိုင်ဝင်တိုက်တဲ့တည်င်းတီဆုံးသူကသူတို့ရွာကမိဝိုင်းဒီလိုကြားလိုက်တဲ့အခါမိဝိုင်းအမေလည်းငိုမဆုံးတော့ချက်ကြီးမှလည်းစိတ်မကောင်းဖြစ်မိပါလေချက်ကြီးစိတ်ထဲမှာတော့တွေးမိနေတာကညကတွေးခဲ့တာမိဝိုင်းရဲ့ဝိညာဉ်ပဲပေါ့ဒါဆိုမိဝိုင်းကအစိမ့်တီတေးခဲ့တာပေါ့ဆိုပြီးတွေးလိုက်ခါအစိမ့်တီမိဝိုင်းရဲ့မျက်နှာကိုမျက်လုံးထဲပင်ဖြောက်မရချက်ကြီးကတော့အဲ့ဒီအကြောင်းကိုဘသူကမှပြန်မပြောဖြစ်တော့ပါဘူးပြန်ပြောနေရင်လည်းအားလုံးကစိတ်မကောင်းဖြစ်ရမယ်လေမိဝိုင်းအာသူဘရက်လေတဲ့အထီတော့ဘလို့ချောက်လက်မှုမျိုးမှမကြုံခဲ့ရပါဘူးဒါပေမဲ့ဘုံကြီးစွန့်ကပ်လုပ်ပြီးတဲ့ညမှာတော့တအိမ်လုံးအမွှေးနှသာတွေရကြပြီးအိမ်မော်ကနေတစုံတယောက်ဆင်းသွားတယ်လို့ခြေတန်းတွေကိုတော့အသေးအချာသိလိုက်ကြားလိုက်ရပါတယ်ဒေါ်မီစိန်ကတော့ငါသမီးလေးကောင်းမွန်တဲ့ဘဝမှာနေပြောပါစေလို့သာဆုတောင်းနေရင်းနေပရိသတ်များရှင်ကျွန်တော်တို့ဒီနေ့ရဲ့စာအုပ်လေးများရဲ့အသံ channel ကနေတင်ဆက်ပေးခဲ့တဲ့စာရေးဆရာအစိမ်းရောင်ရဲ့အစိမ်းတီမိဝိုင်းဆိုတဲ့ဇာတ်လမ်းလေးကိုဒီနေ့မှဒီလောက်နဲ့ပဲရနာခွင့်ပြုပါရှင်။နောက်နေ့ဒီမှာလည်းပရိသတ်တွေအတွက်စိတ်ဝင်စားဖို့ရကောင်းတဲ့၆ချားဝယ်ဇာတ်လမ်းမျိုးစုံကိုကျမတို့ရဲ့စာအုပ်လေးများရဲ့အသံ channel ကနေထမံတင်ဆက်ပေးအောင်မှာဖြစ်လို့ကျမတို့ရဲ့စာအုပ်လေးများရဲ့အသံ channel လေးကိုဆက်ဆက်စောင့်မျှော်ကြည့်ရှုဖို့အတွက်မမေ့ပါနဲ့အောင်ရှင်။အဆုံးမဆုံးတိုင်းကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။